ဒါဆိုရင်ကျွန်တော်တို့ရဲ့ worksheet ဟာ protect ဖြစ်သွားပြီအဲ့တော့ခုနက data လေးသွားပြီးတော့ပြင်ကြည့်ပါမယ်ပြင်လို့မရတော့ပါဘူးအဲ့တော့ data ပြင်လိုက်တဲ့အခါကျရင် error message ပေါက်ပြီးကြာလာမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့တော့ Microsoft Excel မှာမိမိရဲ့အရေးကြီးတဲ့အချက်လက် data တွေကိုသူများအလွယ်တကူဝင်ပြင်လို့မရအောင်ဘယ်လိုမျိုး protect လုပ်နိုင်လဲဆိုတာကိုလေ့လာမှာဖြစ်ပါတယ်အခုဒီမှာဆိုလို့ရှိရင်ကျောင်းသားတွေရဲ့ assignment အမှတ်တွေရှိနေတယ်ဒီထက်ကနေမှတချို့အမှတ်တွေကိုကျွန်တော်တို့ကမပြင်စေချင်ဘူးဒါပေမဲ့ပြချင်တယ်ဆိုလို့ရှိရင်protect worksheet ဆိုတာကိုသုံးချနိုင်ပါတယ်အခုမှဆိုပါစို့ဒီကျောင်းသားလေးရဲ့အမှတ်ကို50ကို55လို့ပြောင်းကြည့်ပါမယ်ဒီလိုမျိုးအမှတ်ပြင်လိုက်မယ်ဆိုလို့ရှိရင်data တွေကလွဲမှားမှုတွေရှိလာနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီ data တွေကိုပြင်လို့မရအောင် protect လုပ်ပါမယ်။အဲ့တော့ယူဆုံးမူရင်းတိုင်းပြန်ထားလိုက်မယ်။ပြီးလို့ရှိရင် review tab ထဲကိုသွားပါမယ်။ဒီထဲကနေမှ protect sheet ဆိုတာကိုယူပါမယ်။အဲ့တော့ protect sheet မှာကိုယ့်ရဲ့ဒီ protect လုပ်ချင်တဲ့အကြောင်းအရာတွေဒီမှာ tick လုပ်လို့ရမယ်။ကျွန်တော်တို့မကြွေးတော့ဘူးဒါလေးပဲမူရင်း default အတိုင်းပဲထားပါမယ်။ပြီးတော့ password ပေးပါမယ်။ password ကို1 2 3လို့ပေးလိုက်မယ်။ပြီးရင် okay လုပ်ပါမယ်နောက်တစ်ခေါက်တေချာအောင် protect password ထပ်တောင်းပါတယ်ဒီ password ပဲပြင်ရမှာဖြစ်ပါတယ်ဒါပဲရိုက်ပြီးတော့ okay လုပ်ပါမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ worksheet ဟာ protect ဖြစ်သွားပြီအဲ့တော့ခုနက data လေးသွားပြီးတော့ပြင်ကြည့်ပါမယ်ပြင်လို့မရတော့ပါဘူးအဲ့တော့ data ပြင်လိုက်တဲ့အခါကျရင် error message ပေါက်လေးကြာလာမှာဖြစ်ပါတယ်အကယ်၍မြန်ကိုကပြန်ပြီးတော့ပြင်ချင်တယ်ဥပမာဒီ22မှတ်ဆိုတဲ့တန်ဖိုးလေးကိုအမှတ်ပြင်ချင်ပါတယ်ဒါဆိုရင်ကျွန်တော်တို့က unprotect ပြန်လုပ်ရပါမယ်ဒါကြောင့် review tab ထဲမှာရှိတဲ့ unprotect ကိုပြန်သွားမယ်ဒီနေရာမှာ password ကိုရိုက်ထည့်ရမှာဖြစ်ပါတယ်အကယ်၍မြန်ကျွန်တော်တို့ password အမှားပေါ့နော်1 2 3 4ရိုက်ပြီးတော့ okay နှိပ်ကြည့်ပါမယ်ဒါဆိုရင် ကိုယ့်ရဲ့ protect password မှားနေရဆိုပြီးတော့ပြမှာဖြစ်ပါတယ်အဲ့တော့ password အမှန်ရိုက်ကြည့်မယ် password 1 2 3ပြီးရင် okay လုပ်ကြည့်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ data ပြင်လို့ရပြီဖြစ်ပါတယ်အဲ့တော့45ပြင်ကြည့်မယ်ဒါဆိုရင် data တွေပြင်လို့ရပါပြီအဲ့တော့တစ်ခါလေကြာရင်ကိုလှုပ်ထားတဲ့ကိုဆွဲထားတဲ့ဇယားတွေဒီ cash flow တွေကိုသူများကိုတော့ပြချင်တယ်ဒါပေမဲ့လွယ်တကူပြင်လို့မရအောင် protect လုပ်ချင်တယ်ဆိုလို့ရှိရင်ယခုလိုမျိုး review တွေကနေမှ protect ဆိုတာကိုအသုံးပြုနိုင်ပါတယ်ဆိုတာပြောရင်းနဲ့ဒီနေ့ကျွန်တော်ရဲ့သင်ခန်းစာလေးဒီတင်မဲ့ရနာချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်